ပြီးခဲ့လာတော့ Xiaomi ကသူရဲ့ 12s series ကိုမိတ်ဆက်ပေးခဲ့တယ်ဆိုတာအားလုံးလည်းသိပြီးသားဖြစ်မှာပါဒီထဲမှာ 12s ပါမယ် 12s Pro ပါမယ် 12s Ultra လို့ကောင်းမျိုးအကျန်းစားအမိုက်စာရေးပါလာမယ်ဒီထဲမှာကျွန်တော်အဲ့တော့လည်းစာရေးခဲ့ပါတယ်ကျွန်တော်တဦးတည်းတယောက်တည်းတီးတဲ့အမြင်ကျွန်တော်ရဲ့အကြိုက်ဆုံးဖုန်းတစ်လုံးကိုအဲ့တော့လည်းရွေးထုတ်ပေးခဲ့ပါတယ်အဲ့ဒါ Xiaomi 12s ပေါ့နော်အဲ့ထဲမှာဘာလို့လဲဆိုတော့ combat အဖြစ်ဆုံးအသေးဆုံးတော့ပြီးတော့ specification အရကြည့်မယ်ဆိုရင်လည်းကျွန်တော်တို့လက်ခံနိုင်တဲ့ပမာဏမှာရှိနေတဲ့ဖုန်းတစ်လုံးဖြစ်နေတဲ့အတွက်ကျွန်တော်အဲ့တော့ iPhone တစ်လုံးရွေးခဲ့တယ်အဲ့နောက်ပိုင်းမှာတော့ကျွန်တော် iPhone တွေနဲ့ပတ်သက်ပြီးတော့မေ့အောင်မေ့နေပြီပေါ့နော် 12s Ultra ထွက်လာတယ်တိုးတော်လည်းကျွန်တော် review ယူနေမရတဲ့အတွက်ကျွန်တော်မစမ်းပေးခဲ့ရဘူးပေါ့နော် unboxing နဲ့မလုပ်ပေးခဲ့ရဘူးဒါပေမဲ့အဲ့နေ့တော့ကျွန်တော်အကြိုက်ဆုံးဖြစ်တဲ့ Xiaomi 12s ကိုကျွန်တော် ACD Mobile နေပြီးပို့လိုက်ပါပြီဆိုတော့ကျွန်တော်ဒီနေ့ review နဲ့ကူညီပေးထားတာ ACD Mobile and Computer နေပြီးကူညီပေးထားတာဖြစ်ပါတယ်ဆိုတော့ဒီ Xiaomi 12s နဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဒါမှမဟုတ်ဒီကောင်းရဲ့ဒီတချို့တော့အချက်လက်ဘာညာအားလုံးဝယ်ယူချင်တာပဲဖြစ်ဒီ ACD Mobile and Computer Center မှာတွားရောက်နေနေစုံစမ်းဝယ်ယူလို့ရပါတယ်ဆိုတော့လည်းကျွန်တော်ဒီနေ့ကနေပြီးတော့ mention လေးလုပ်ပေးကြပါတယ်ဆိုတော့ကျွန်တော် unboxing လေးစပါမယ် ACD ကတော့ကျွန်တော်ဒီပို့လိုက်ရင်ထုံးစံအတိုင်းပဲလုံးဝတကယ် parking ကိုဒီမှာမြင်တဲ့အတိုင်းပဲကြက်ထုံနေအောင်စီးပေးထားတာပေါ့နော်လုံးဝကြက်ထုံနေအောင်စီးပေးထားတဲ့အပြင်မိုးလုံလေးလုံလုံးဝထည့်ပေးထားတာဆိုတော့ ACD ကဝယ်မယ်ဆိုရင်ကျွန်တော်တို့ဒီစိတ်ချရတယ်ဗျာကိုယ့်စီပစ္စည်းကိုဘာ damage မှမဖြစ်ဘဲနဲ့ရအောင်ပို့နိုင်တဲ့ level တခုအာမခံချက်တို့စီမှာရှိရဲဆိုတော့ကျွန်တော်ကတော့အဲ့ချက်ကိုသဘောကျတယ်ဆိုတော့ကျွန်တော်ကတော့ parking ဖောက်မှာကြားတဲ့အတွက်ဒီဓာတ်နဲ့ပဲထိုးခွဲလိုက်ပါမယ်ဆိုတော့ဒီမှာအိတ်ထဲမှာသူတို့နောက်ထပ်ဒီလိုမျိုးလေးပေါ့နော်ကျွန်တော်တို့ပေါ်နေပါတခါရဲထည့်ပေးထားဆိုတော့ဘူးကအစဒီ damage ပါညာထိမှစိတ်မပူရတော့ဘူး။ Okay အဲ့တော့ကျွန်တော်တို့ထိုးဟာတော့ခတ်တာပေါ့နော်ဒါပေမဲ့ကိုယ့်စီကိုပစီရဒီမှာ parking အစားတော့စနစ်တကျရောက်လာမယ်။ကဲဒီမှာ ACD Mobile and Computer တဲ့ဆိုတော့ Xiaomi 12s ကို engineer ဝတ် Leica ပေါ့နော်။ Leica နဲ့သူတို့ပူပေါင်းပြီးနောက်ပိုင်းမှာလုံးဝတကယ်ခြေလမ်းအသစ်audio ဘက်မှာလည်း sound by Harman Kardon မှာ high resolution audio မှာကျွန်တော်တို့ဒီ wireless လည်းရမယ်နောက်ပြီးတော့ Dolby Vision Atmos ကလည်းပါသေးမယ်ဆိုတော့ Okay can wait to see ဆိုတော့ကျွန်တော်တို့မစောင့်နိုင်တော့ပါဘူး unboxing လုပ်ပါမယ်ဒီကောင်နဲ့ပတ်သက်ပြီးတော့အဓိကတော့ကျွန်တော်တို့ display ပိုင်းနဲ့ camera ပိုင်းတွေမှာပြောစရာရှိလိမ့်မယ်လို့ထင်တယ်အဲ့လိုမျိုးပဲ audio ပိုင်းမှာလည်းကျွန်တော်တို့စိတ်ဝင်စားဖို့ကောင်းလိမ့်မယ်လို့ထင်တယ်ကဲစားဖောက်ကြည့်ရပါဗျာဆိုတော့သူရဲ့ဈေးနှုန်းနဲ့ပတ်သက်ပြီးကျွန်တော်အတိအကျမသိသေးပါဘူးဈေးနှုန်းအတိအကျသိချင်တယ်ဆိုတော့ကျွန်တော်ခုနက mention လုပ်ပေးထားတဲ့ ACD မှာပဲကျွန်တော် caption မှာလည်း tag တွဲပေးထားပါတယ်အဲ့ page လေးမှာတွားရောက်မေးမြန်းလို့ရပါတယ်ဆိုတော့လည်းကျွန်တော်ဒီနေ့နေပြီးထပ်ပြီးတော့ပြောပြပေးချင်ပါတယ်ဘာလို့လဲဆိုတော့အောက်မှာဈေးလေးပဲမေးကြမှာကျွန်တော်သိနေလို့ပါဒီမှာမြင်မြင်ဆန်းဆန်းပဲဒီထဲမှာကျွန်တော်တို့ဒီ cover ပါလာမယ် not bad ဟိုက်တယ်နောက်ပြီးတော့ဘာရောင်လေးဖြစ်မလဲဝါ black ပဲပေါ့နော် ACD ကကျွန်တော်ပို့လိုက်ရင် black တွေပဲကိုကြီးနောက်တစ်ခါကျွန်တော်ပို့မယ်ဆိုရင်အရောင်လေးပါညာနေနဲ့အပြောင်းလဲလေးပို့ပေးပါဆိုတော့အခုဒီ Xiaomi ရဲ့ဒီ Xiaomi 12s မှာကျတော့ charging adapter ပြန်ပါလာပြီပေါ့နော်ဒီမှာ 67W charging ပါလာမယ်နောက်ပြီးတော့ဒီမှာ type A to type C တချို့ပါလာမယ် Okay ဆိုတော့ဒီကောင်က67W charging ကို support လုပ်ပေးထားတယ်Xiaomi 12X နဲ့တောင်မှပဲအရင်မကွာသွားတော့လောက်ဘူးပေါ့နော်ဒါပေမဲ့ဒီကောင် performance ပိုကောင်းမယ် display ပိုင်းကလည်းနည်းနည်းပိုကောင်းနေမယ်ပေါ့နော်တေချာတော့မပြောတတ်ဘူးဒါပေမဲ့တေချာတခုကတော့ camera ပိုင်းကတော့ပိုကောင်းနေမယ်ဘာလို့လဲဆိုတော့ Leica နဲ့ကို engineer လောက်ထားပြီဆိုတော့ camera ပိုင်းကတော့ကျွန်တော်အထင်ပြောမယ်ဆိုတာတိုးတက်လာမဲ့ဖုန်းတစ်လုံးလို့တော့ကျွန်တော်မျှော်လင့်ထားတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်စမ်းမှမစမ်းရသေးအောင် Xiaomi နဲ့ဒီ Leica နဲ့ပေါင်းထားတဲ့ဟာကို Okay အဲ့တော့ဖုန်းလေးကိုစကြည့်မယ် 6.28 လက်မပဲရှိတဲ့ဖုန်းဒါအောင်မှ narrow ဖြစ်အောင်ဒီ bezel လေးအစလုံးဝ combat ရတာဘာလဲဖြစ်အောင်ဘာလဲဆိုတာပြလိုက်တဲ့ဖုန်းဒီထက်သေးတဲ့ဖုန်းတွေလည်းကိုင်းဘူးပဲပေါ့နော် Samsung S10 ဟိုဒီ iPhone SE လေးပေါ့နော်ဒါပေမဲ့ဟိုအရန်သေးလို့တော့လဲစာရဲဘာညာပြဿနာတက်တယ်ပေါ့နော်ဒီကောက်မှာဘယ်လိုအနေထားရှိမလဲတော့အာမခံနိုင်သေးဘူးdisplay က curve display ပါcurve display မှာဒီကောင်ကAMOLED panel ကိုသုံးပေးထားရပါတော့ high refresh rate ဘာညာရောကျွန်တော်ပြီးမှဆက်ပြောမယ် design ပိုင်းလေးကတော့လုံးဝ simple ဖြစ်တယ်ဒီနောက်ကျောဘက်မှာဒီ smooth ဖြစ်တဲ့ texture ကိုသုံးပေးထားရပါတော့လုံးဝကျွန်တော်ထင်ပြောရင်ဒီကောင်က 12X နဲ့တော်တော်များများကိုကန်ရတဲ့ hand free နဲ့တူနေပါတော့ဒီပေါ်ဆုံးဘက်မှာ
ဒီ main sensor အကြီးတစ်လုံးပါလာမယ်အောက်ပေါ်မှာ sensor နှလုံးပေါ့နော်ဒါ30 megapixel နဲ့နောက်ထပ် sensor တစ်လုံးပါလာမယ်ဒီမှာကျွန်တော် Xiaomi ရဲ့ Leica တဲ့ဆိုတော့ Leica မှာမှသူကတေးလေးရေးထားတယ်တိတ်မမြင်အောင်ကျွန်တော်မျိုးလုံးတိတ်မကောင်းပြီးမှပဲဆက်ကြည့်မယ်ကဲဆိုတော့အခုဖုန်းရဲ့ display ကိုဒီ first impression တခုအနေနဲ့ဘာမှဟိုမမြင်ရသေးခင် setup လုပ်နေတဲ့အချိန်တခုမှကြည့်ရတဲ့လောက်ကတော့မစိုးဘူးမိုက်တယ် skip လုပ်လိုက်မယ် fingerprint ကဒီကောင်ကဟိုနေပေါ့နော် under display fingerprint လည်းဖြစ်သွားပြီပေါ့နော် flagship ပြီးသားသွားပြီskip လုပ်ပါနောက်ပြီးဒီမှာ add ကိုကျွန်တော်တို့ automatic system update user experience program okay တခြား add ကိုပိတ်လို့ရတော့မပါဘူးပေါ့နော် China version မို့လို့တော့မသိဘူး full screen gesture lamp အဖြစ်မနေတင်ရမယ်ဟာပေါ့နော် okay ဆိုတော့ဒီကောင်နဲ့ပတ်သက်ပြီးတော့ display လေးကကြည့်ရတဲ့လောက်ကတော့ 12s နဲ့အရန်ကွာဆိုတဲ့ခံစားချက်မျိုးတော့မရပါဘူးကဲ narrow ဖြစ်သွားတာသိတာဒါ 6.28 inches ဆိုပေမဲ့ဒီကောင်ကရှည်ရှည်လေးပြကန်ရတာလက်ထက်မှာအရင်သေးရဆိုတဲ့ခံစားချက်မျိုးမရဘူးတိုးတော့ဒါပေမဲ့100ကန်လို့ရတဲ့ level တစ်ခုမှရှိရဒါဒီ Sony ရဲ့ trend ပေါ့ဗျာ 20:9 ratio လောက်ထားတဲ့အတွက်ဒီကန်ရတဲ့ hand feeling မှာအရင်ဟို heavy မဖြစ်တော့သလိုနောက်ပြီးတော့ဒီရှည်ရှည်မျောလေးဖြစ်နေတဲ့အတွက်ကျွန်တော် viewing experience မှာလည်းပိုကောင်းသွားတယ်အဲ့တော့ကျွန်တော် display ဘိုင်းလို့တစ်ချက်ကြည့်ရအောင်ဒီကောင်ရဲ့ display ဘိုင်းမှာက dark mode ကိုကျွန်တော်အရင်ပြောင်းလိုက်ပါမယ်ဆိုတော့ anti flicker mode ကကျွန်တော်ဒီ camera ကြည့်နေတဲ့သူတွေအတွက်ကျွန်တော်ဖွင့်ပေးလိုက်ပါမယ်ဆိုတော့ဒီ color ရှင်းမှာသူကဒီ vivid က accurate က original color ရဲ့ advanced setting ပေါ့နော် color garment option ဆိုတော့ Xiaomi အခုနောက်ပိုင်းမှာ color ဘိုင်းတွေ display ဘိုင်းတွေကိုမတရား queue ဆိုင်လာပေါ့နော် okay vivid recommended ဆိုတော့ recommended နဲ့ပဲကျွန်တော်ဒီကောင် review လုပ်ပေးမယ်နောက်ပြီး refresh မှာသူက 60 Hz ကကျွန်တော်120 Hz ရဲ့ဒါမှမဟုတ်ကျွန်တော် default ပြောင်းပေးနိုင်တဲ့ဟာရွေးပြီးလို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော် default ထားလိုက်မယ် AI image engine မှာကျွန်တော်ဒီ super resolution ဆိုတာပါလာပါเนาะဒါ video enhance လုပ်လို့ကောင်းတယ် video ရဲ့ resolution ကို upscale လုပ်ပြပါเนาะဥပမာကျွန်တော် 720p ကြည့်နေဆိုရင် 1080p လောက်ထိချဲ့ပေးနိုင်တာမျိုးပေါ့เนาะအဲ့ feature ဆိုသုံးမယ်ဆိုရင်သူကဟိုနေ့ရောပိုကုန်နိုင်တယ်တဲ့ battery ပိုကုန်နိုင်တယ်เนาะနောက်ပြီးဒီ AI image enhancement ကိုကျွန်တော် on ပေးထားတယ် AI HDR enhancement ကို on ပေးထားတယ်လုံးဝ display ဘက်မှာ MMTR ကိုကျွန်တော် on ပေးထားတယ်ဆိုတော့ display ဘက်မှာဒီကောင်ကပြောစရာအပြစ်သိမ့်မရှိအောင်တိတ်တောင်မကောင်းမရှိအောင်လုပ်ထားတယ်ဗျာတည့်ပြောမယ်ဆိုရင်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒီကောင်နဲ့ပတ်သက်ပြီးကျွန်တော်ကင်မရာဘိုင်းကိုစမ်းကျင်တယ်ဘာလို့လဲဆိုတော့ Xiaomi နဲ့ဒီ Leica နဲ့ပေါင်းပြီးတော့ကျွန်တော်ကင်မရာတစ်ခါမှမစမ်းရသေးဘူးဆိုတော့ကျန်တဲ့တခြားအပိုင်းတွေမှာပြောမယ်ဆိုရင်ဒီကောင်က Snapdragon 8 Plus Gen 1ကိုသုံးပေးထားတယ်အဲ့ဒါအောင်မှကျွန်တော်ဒါအခုဒီ version လေးဆို RAM 8GB storage က 128GB version နဲ့โอเคကျွန်တော်ကင်မရာလေးကိုတစ်ချက်စမ်းကြည့်မယ်တော့ဒီမှာ select time ပေါ့နော်ဒီမှာဒီ fresh and vibrant ရွေးလို့ရတယ်ဒါ Leica authentic ပေါ့နော် use Leica authentic ဒါမှမဟုတ် natural and realistic ကျွန်တော်တဘာဝဆန်တဲ့ပုံဘက်ကိုသွားမလားဒါမှမဟုတ်ဒီ vibrant ပေါ့နော် color ရေးဆိုတောက်တယ်ဖြစ်တဲ့ဘက်ကိုသွားမလားဆိုရဲ style နှစ်ခုရွေးလို့ရတယ်ပေါ့နော် okay use Leica vibrant ကိုလုပ်မယ်ဆိုရင်ကျွန်တော်ဒီပေါ်မှာဒီမှာ Leica နည်းလေးပေါ်လာပေါ့နော်ဒီမှာ Leica vibrant နဲ့ Leica authentic နှစ်ခုကြိုက်တာရွေးလို့ရတယ်ပေါ့နော် okay Leica vibrant နဲ့ကျွန်တော်တစ်ချက်လောက်အရင်စမ်းကြည့်အောင်တေချာတော့ vibrant color ကိုကျွန်တော်မပြောနိုင်သေးခင်မှာဒီကောင် depth of field တော်တော်လှလောက်တယ်ဆိုတော့ဒီမှာကျွန်တော်အခုရိုက်လိုက်တဲ့ပုံလေးဆိုဒီမှာကြည့်ပါဒီမှာဒီဘေးနာဒီ H တွေတော်တော်ကြီးကိုကောင်းတာကိုတွေ့ရတယ်ဗောနော်အပြင်မှာဆိုရင်တော့ဒီကောင်ဘယ်လောက်ထိတက်လာမလဲမသိဘူးနောက်တစ်ချက်ကျွန်တော်ဒီမှာဒီပုံပန်းပုံလေးကိုတစ်ချက်စမ်းကြည့်မယ် okay focus ကလည်းမိုက်တယ်ဒီမှာတော့ကျွန်တော်ဒီ focus ကသူ green ကိုပို့ဖြတ်သွားတယ်ဗောနော်ဒီမှာကျွန်တော်တကယ်ဟိုဒီ band တွေကိုမဖြတ်ဘဲနဲ့ green color ကိုပို့ဖြတ်သွားတယ် okay နောက်တစ်ခုကျွန်တော်ထပ်ဆန်းကြည့်မယ် Samsung နဲ့ okay ဆိုတော့ဒီမှာဆိုရင်တော့ color vibrant ဆိုရင်မှသူ color မှန်တဲ့ဘက်ကိုတော့သွားထားတယ်ဗျာ color အရင်မကွာဘူးเนาะကျွန်တော်တတိထားမိရပါเนาะအဲ့ဒါတွေကဒီ Leica authentic သုံးမယ်ဆိုတော့ဒါ color အမှန်ဘက်ကိုရောက်မယ်ဒီ Leica vibrant သုံးမယ်ဆိုရင် color ဆိုမတောက်မယ်ဆိုတဲ့ဘက်ကိုသွားထားရပါတော့ဆိုတော့ camera feature တွေအနေနဲ့တခြားအများကြီးတော့မပါလာဘူးဒီမှာ clone တွေကျွေး video ဘာညာ long exposure တွေရောပါလာတယ် AI watermark ဆိုတာပါလာမယ် AI watermark ကအရင်တော့လည်းပါပါတယ်နောက် panorama ပါမယ် short video 50 megapixel vlog okay camera feature တွေကတော့အများကြီးထူထူပါလာတာမျိုးတော့မရှိဘူးပေါ့နော်ဒါပေမဲ့ဒီ Leica color သူတို့
လိုက်ကားနဲ့ပေါင်းလိုက်တဲ့အတွက်လိုက်ကား color look တွေရအောင်လုပ်လိုက်တဲ့ဒီချက်ကတော့ကျွန်တော်နည်းနည်းလေးစောင့်ကြည့်ရမယ်တကယ်ကောင်းလားမကောင်းလားကောင်းဖို့များပါတယ်ဘာလို့လဲဆိုတော့တကယ်ကျွန်တော်ဒီဟိုနေ့ကိုတုံးလိုက်တာကျွန်တော်ရဲ့ထုံးစံတိုင်းပဲပေါ့နော်ကျွန်တော် ringtone လေးတစ်ချက် audio ဘန်းကိုသိအောင်ဆန်းပေးမယ် audio ဘိုက်တယ် Harman ကာတွန်ချင်းအတူတူအောင်ကျွန်တော်မနစ်ကဆန်းခဲ့တဲ့ Mi 11 Harman ကာတွန်တဲ့ကျွန်တော်ရဲ့တဦးတယောက်တည်းအမြင်ရဆိုရင်တော့အများကြီးပိုကောင်းသွားပြီဗျပြီးတော့ဒီကောက်မှာ battery က 4500 mAh ဆိုတော့အားခံမလားအားမခံဘူးလားဆိုတော့ကျွန်တော်စောင့်ကြည့်ရလိမ့်မယ်များသောအားဖြင့် combat phone တွေအဓိကပြဿနာလဲ battery အားမခံတဲ့ပြဿနာသူရဲ့အဓိက challenge တစ်ခုပေါ့နော်နောက်ပြီးဒီကောင် 67W ကို support လုပ်ပေးထားရဲဆိုတော့အားသွင်းတာတော့မြန်ပါပဲဘာမှပြဿနာအကြီးရှိနေမှာမဟုတ်ဘူးအဲ့လိုမျိုးပဲဒီ Xiaomi 12s ဒီ Pro လိုမျိုး 12s Ultra လိုမျိုးကောင်းနေနေရှင်းမယ်ဆိုတော့ဒီကောင်အားသွင်းတာနည်းနည်းလေးတော့ကွာနေမှာပဲခေါက်ချိုးလောက်တော့ကွာမှာပေါ့နော်ဘာလို့လဲဆိုတော့ကောင်နဲ့120W ကို120Wဆိုခေါက်ချိုးနီးပါးလောက်တော့ကွာမှာပေါ့နော် Okay အဲ့တော့ Xiaomi 12လေးရဲ့ကျွန်တော်ရဲ့ unboxing လေးကတော့ဒီလောက်ပဲပေါ့နော် first impression တစ်ခုအနေနဲ့ဆိုရင်ကျွန်တော်ဒီကောင်ရဲ့ camera ကိုတော်တော်ဟိုသဘောကျတယ်နောက်ပြီးတော့ display ပိုင်းကိုလည်းကျွန်တော်သဘောကျတယ် performance ကတော့ပြောစရာမလိုဘူး Xiaomi phone တွေကတော့ဒါ Snapdragon 8+ Gen 1 RAM LPDDR5 UFS 3.1 လို့ကောင်းမျိုးအကုန်လုံးသုံးပေးထားတာဆိုတော့ performance ပိုင်းနဲ့ပတ်သက်ပြီးကျွန်တော်စိတ်မပူဘူး UI မှာ bash ပါညာ error နည်းနည်းပါပဲကျွန်တော်နည်းနည်းလန့်တယ်ပေါ့နော်အဲ့လောက်ကလွယ်ပြီးတခြားပိုင်းမှာကျွန်တော်ဘာမှစိတ်ပူစရာမရှိဘူး Okay အဲ့တော့ကျွန်တော်ရဲ့ Xiaomi 12s unboxing လေးကတော့ဒီလောက်ပါပဲဒီကောင်နဲ့ပတ်သက်ပြီးကျွန်တော်ရဲ့ review လေးလည်းပြန်လာပါမယ်ဆိုတော့ကျွန်တော်ရဲ့ video ကိုလည်းကျွန်တော် YouTube မှာစောပြီးကြိုပြီးတင်ရှိပါတယ်ဆိုတော့ကြိုပြီးစောပြီးကြည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe and notification လေး on ထားပေးဖို့လည်းဒီနေ့ကနေပြီးကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ဗျ